ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွမ်ကဲစားတလိုင်းကနေကြိုဆိုပါရဗျာ။ဒီနေ့ကျတော့မောဟင်ကငါးတတဟင်းရည်လေးသူများနဲ့မတူအောင်ခြားပြီးတော့အရာတာကောင်းကောင်းလေးနဲ့ဖြတ်စားမပေါ်တော့ချစ်တဲ့ငယ်ချင်းတို့ကြည့်ပြီးတော့တကယ်လို့တည်ရုံပဲဆိုရင်လိုက်ချက်စမ်းကြည့်ကြရအောင်နော်။ဒါဆိုကျွန်တော်ဘလို့ချက်တတ်တယ်လဲဆိုအတူတကြည်ကြည့်ကြရအောင်နော်။โอเคยินซองตาก็จนเราเปลี่ยนได้ยามเป็ดซีเลยป่ะเนาะจริงๆคือทีนี้จะเราจนก็งงอุเนี่ยฉับได้ป่ะพี่รองาติตาเลยเนี่ยบ่เนาะพี่รอติเป้วาจนเราจนเยตะญะใส่นะพี่รอเยติชาซีได้บาเลยเนาะยินซองจนเราติเป้วาก็ยินปยုတ်ทาไปป่ะแม้พี่จนเราจีนปะป้าเลยลีทาไปป่ะแม้พี่สะเปลนตะเปนแล้วลีทามาบ่เนาะตาก็จนเราทําบ่ตบ่เนาะพี่สะเปลนตะเปนน่ะเปนแล้วจนเราเปลี่ยนทุทาไปป่ะแม้ချင်းငချင်းတို့ရောချက်စားဘူးကြလားဗျငါတက်တာလေးနဲ့ပေါ့နော်โอเคပြီးရင်ချက်သွန်ညီတွေကျွန်တော်တို့အားလေးစိတ်တွေလီးထားမှာပေါ့နော်အလုံးသေးရင်တော့အလုံးလိုက်ဖဲမှာပေါ့နော်ချင်းငချင်းတို့ဒါကြတော့ကိုရဲ့ဟင်းရည်နဲ့များပေါ်မှာမူတည်ပြီးတော့ပြည့်စည်တွေချိန်ပြီးပြင်မှာပေါ့နော်ပြီးပြီးရင်ဒါကကျွန်တော်ဝယ်လာတဲ့ငုံဦးကသူပြုတ်ထားပြီးသားပေါ့နော်ချင်းငချင်းတို့အခွန်ပါပြီးခွာထားပေးတာပေါ့နော်ခါတိုင်းဆိုရင်ကျွန်တော်တို့ချက်ဆိုတော့ကျဲဥထဲတာပေါ့နော်ဒီခါကျတော့ငုံဦးအလုံးလိုက်ထဲစားမှာပေါ့နော်โอเคพี่งาติตาတွေကျွန်တော်တို့ဖောက်ထားပေးပါမယ်งาติตาရပြီဆိုရင်ကျွန်တော်တို့ငပြောဥတွေလေးပေါ်တော့ရေအရင်လပြင်ထားမယ်เนาะချင်းငယ်ချင်းတို့စားထည့်ပေးပါမယ်ပြီးတော့နွဲ့နွဲ့မှုတ်ထည့်ပေးပါမယ်ပြီးရင်ကျွန်တော်တို့အားလုံးတမသားရေမှွေထားမှာပေါ့เนาะပြီးရင်ကျွန်တော်တို့ငပြောဥတွေလာလီထားပေးပါမယ်တအားမပေးပါတအားမပေးသူနေပေါ့เนาะချင်းငယ်ချင်းတို့ကြည်တော့มาကြောက်လို့ပါเนาะဒီလိုဒီလိုအလောင်းရပြီဆိုရင်ကျွန်တော်တို့ခုနတောင်ပြင်ထားတဲ့ရေထဲကိုစိုက်ထားပေးပါမယ်။ Okay ပြီ Okay ပြီးရင်ကျွန်တော်တို့ပဲဝါရီလာကြည့်ပါမယ်နော်တကယ်လို့ပဲဝါရပြီဆိုရင်ကျွန်တော်တို့ရေစစ်ထားပေးပါမယ်။ပြီးရင်ကျွန်တော်တို့သက်ထောင်းနာပေးပါမယ်နော်ချက်ရတာကတအားလွယ်ကူပါတယ်နော်ချင်းချင်းတို့ပြီးတော့စားလို့တအားကောင်းပါတယ်ဗျ။တကယ်လို့ချစ်ငယ်ချင်းတို့မထားဘူးဆိုရင်စနစ်ကျဲယူလေရပါတယ်နော်။ဒါမဲ့ကျွန်တော်ကြတော့တအားကြည့်တော့အမထောင်းတော့ပေါ့နော်။ဒါကြတော့စိတ်ကြိုက်ပါနော်ကိုစင်ပြေတလို့ပြင်ထားလို့ရတာပေါ့နော်။ပဲဝါရပြီဆိုရင်ကျွန်တော်တို့လာချတော့ပါမယ်နော်။စီထည့်ပေးပါမယ်။စီပူလာပြီဆိုရင်ကျွန်တော်တို့နွဲ့နွဲ့မှုတ်ထည့်ပေးပါမယ်။ပြီးတော့ခုနတော့ကထောင်းထားတဲ့ဇပလင်နဲ့ဂျင်းနဲ့ထည့်ပေးပါမယ်။ကျွန်တော်တို့စီရင်တက်ပေးပါမယ်နော်။အနာရွေမွေးလာပြီဆိုရင်ကျွန်တော်တို့ကျက်သွနီတွေထည့်ပေးပါမယ်။ပြီးရင်ကျက်သွနီတွေနည်းနည်းနွားတော့အောင်ကျွန်တော်တို့စီရင်တက်ပေးပါမယ်။ပြီးရင်ကျွန်တော်တို့အယောင်တွေမှုတ်ထည့်ပေးပါမယ်နော်။ပြီးရင်အစိုင်းအနာရွေနည်းနည်းပြောက်တော့ကျွန်တော်တို့နည်းငယ်ရင်မွေးပေးမှာပေါ့နော်။ပြီးရင်ကျွန်တော်တို့ငါးတက်တာထည့်ပေးပါမယ်ကျွန်တော်တို့အသားပဲရင်ထည့်ပါမယ်နော်။โอเคพี่นี่ကျွန်တော်တို့ငါးတက်တာတွေကိုစီအရင်တက်ပေးမှာပေါ့เนาะโอเคတကယ်လို့အားလုံးတမန်နဲ့တော့ပြီးဆိုရင်ကျွန်တော်တို့ရေထည့်ပေးပါမယ်ရေထည့်ပြီးပြီးရင်ကျွန်တော်ရတာစားတော့ပါမယ်เนาะစက်တမောက်ထည့်ပေးပါမယ်စားထည့်ပေးပါမယ်ပြီးတော့ငပင်းနဲ့ငယ်ထည့်ပေးပါမယ်။ဒါကြတော့ကိုရဲ့ဟင်းရည်နဲ့များပေါ်မှာမူတည်ပြီးတော့ချိန်ပြီးထည့်မယ်နော်။ပြီးနဲ့ငယ်ထည့်မှုပေးပြီးတော့အရင်တည်ထားပေးပါမယ်။ Okay ပြီးနဲ့ငယ်မှုပေးပါမယ်ပြီးတော့ကျွန်တော်တို့ခလီတာတဲ့ငပြုတ်ဥတွေထည့်ပေးပါမယ်နော်။ Okay ပြီးရင်အလုံးတမသားကျွန်တော်တို့ပြန်မှုပေးပါမယ်။ပြီးရင်ကျွန်တော်တို့ထူထားတဲ့ဇပလင်ထည့်ပေးပါမယ်။ပြင်းကျွန်တော်တို့အရင်တည်ထားပေးပါမယ်နော်။ Okay အခုလိုမျိုးစူပွားလာပြီဆိုရင်ကျွန်တော်တို့နဲ့ငယ်မွေပေးပါမယ်။ပြီးရင်ခုနတော့ကကျွန်တော်တို့ထောင်းထားတဲ့ပဲဝါတွေထည့်ပေးပါမယ်နော်။ပြီးရင်ပဲဝါတွေအလုံးကြည့်တော့ကျွန်တော်တို့ပြန်မွေပေးပါမယ်။ပြီးရင်ကျွန်တော်တို့ရတာနဲ့ငယ်ရင်မြေးထားမှာပေါ့နော်ချင်းငယ်ချင်းတို့။ Okay ပြီးရင်ကျွန်တော်ကျတော့ချုံမောင်းနဲ့ငယ်ထက်ထဲထားပါရဗျပြီးတော့ငံပြရေးလည်းနဲ့ငယ်ထက်ထားပါရနော်။โอเคพี่จนเราง้ออู่ฤทธิ์ไปบ่แม่ง้ออู่จนเราจนเอาเปลี่ยนใส่ท่าบ่ได้เนาะจริงๆโนตําแม่จนเราวีโดไม่อยากท่าลูกบ่เนาะตะเกลุชินิงจนง้ออู่มาต้องฉิบุสิงเจอู่ต้องเลยย่าบ่เนาะโอเคพี่จนเราขนาดเราเปลี่ยนเตะท่าไปบ่แม่
ကုလိုမျိုးပြန်စုပွားလာပြီเนาะချင်းကျွန်တော်နားလည်းတအားမွေးနေပါပြီเนาะပြီးရင်ကျွန်တော်နိုင်ငံမွေးပေးပြီးတော့အရသာမြည်ကြည့်ပေးပါမယ်လိုရာသက်သက်လို့ရပါတယ်ဗျတကယ်လို့ရတာစင်ပြေပြီဆိုရင်ကျွန်တော်တို့စံမုတ်ကိုရိုးရိုးရေနဲ့ဖြော်ထားပေးပြီးတော့နိုင်ငံလောင်းနေပေးပါမယ်ဒီအလောင်းသမားတော့ပြန်မှုပေးပါမယ်။ဒါဆိုရင်ရပါပြီเนาะချင်းချင်းတို့လွယ်လွယ်ကူကူလေးနဲ့ချက်ပြီးတော့အရသာကောင်းကောင်းလေးနဲ့အနမွေမွေလေးနဲ့ပေါ့เนาะချင်းချင်းတို့လေးလိုက်ချက်စမ်းကြည့်ကြရအောင်ပေါ့เนาะ။ကျွန်တော်ကြတော့ငါးတစ်တာနဲ့သုံးတာတဲ့အတွက်ငရောကောင်းမင်းနဲ့ငယ်ထည့်ထားပါတယ်เนาะ။တကယ်လို့ချင်းချင်းတို့မကြိုက်ဘူးဆိုရင်မထည့်လေးရပါတယ်เนาะ။ Okay ပြီးရင်ကျွန်တော်တို့အစဉ်ပြေသလိုပြင်ထားလို့ရပါပြီเนาะချင်းချင်းတို့ကျွန်တော်တို့ပြင်ထားရမှာကကျတော့မြူစီကျအကျမောက်ပြီးတော့တံပြတီတို့ပေတီတို့ပူစင်နန်တို့နန်နပင်တို့ပေါ့နော်စိတ်ကြိုက်ကိုပြင်ထားလို့ရတာပေါ့နော်ချင်းကြီးချင်းတို့ရောတကယ်လို့မဟုတ်ခင်ကားဆိုရောအမြဲတမ်းစားနိုင်တဲ့အစားအစာဖြစ်နိုင်လားဗျာဟဲ့တကယ်လို့အားလုံးစင်သေးဖြစ်နေပြီဆိုရင်ကျွန်တော်တို့တပွဲလောက်စက်ထားပါမယ်နော်ကြည်နာကျွန်တော်လည်းသိရယူနေပါပြီပြောမဆိုရင်ဒီလိုမျိုးမောင်းကားဆိုတော့အချက်မရွေးပါတော့မြင်လိုက်တရေယူတယ်ပြီးတော့အမြဲတမ်းလဲစားနိုင်ပါတယ်နော်အရင်ကြိုက်တဲ့အစားအစာတို့မျိုးလေးပေါ့နော် Okay ဒီမှာပြင်ထားတာကြတော့ share ပဲနော်ချင်းချင်းတို့ကြည်ပြီးတော့တရေယူမှာလားဗျငါတတဟင်းရည်လေးနဲ့ပေါ့နော်ဒီခါကျွန်တော်ချက်စားဖြစ်တော့ပေါ့နော်တော့ငေါဦးလေးနဲ့ဆိုတော့ပိုပြီးစားခေါင်းတော့ပေါ့နော်ချင်းချင်းတို့ကြေဦးနဲ့ချက်ဆိုတော့တစ်လုံးနှလုံးပဲရတာဟုတ်ငေါဦးနဲ့ဆိုရင်တပွဲကအလုံးအများကြီးရတာပေါ့နော်အလုံးစင်သေးဖြစ်ပြီဆိုရင်ချင်းချင်းတို့စားကြပါအောင်ဗျအခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်းတဲ့အထိလာရအပေးတဲ့ချင်းချင်းတို့ကလုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြည့်မယ်ဆိုရင် like share follow လုပ်လို့ပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတင်မှပြန်ဆောင်မယ်เนาะချင်းချင်းတို့တတ်တာ